ကျွန်တော်တို့ရဲ့အလုပ်ပညာတွေကိတာအလုပ်ပညာသမားတွေအားလုံးကိုစားနိုင်ငံတော်ဦးဒီကိစ္စလေးတင်ပြပေးဖို့အတွက်ဒီကမီဒီယာဆရာသမားတွေကိုကျွန်တော်တို့တောင်းပါတယ်เนาะကျွန်တော်ပဲကျေးဇူးတင်ပါတယ်